ပြည်ဝိုင်လန်20ရက်နေ့မှာကြောက်တဲ့86မြောက်ရှင်မြူသားနေ့မှာတမ်းမတော်အာနာသိမ့်ကိုလူမရှိကြောင်းကိုရှင်တိုင်းသားများကရှင်တိုင်းသားဝစ်ဆောင်နေတဲ့နိုင်ငံတော်မှာရှိတဲ့မြို့နယ်များပြားမှာဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်။ရှန်ကုန်းနဲ့မန္တလေးမြို့ရောက်တိုင်းသားပေါင်းစုံမှဆေးရနာသိမ့်ဘောဆန္ဒထုတ်ဖော်ခဲ့ကြပြီးရှင်တိုင်းသားဝစ်ဆောင်များကိုဝစ်စင်ကခုနှစ်ဆယ်သုံးနှစ
အခမ်းအနားကိုပါပူရဲပြုလုပ်ခဲ့ကြရာတယောက်လာကြတဲ့တိုင်းသားပေါင်းစုံမှဟောပြောမှုများပြုလုပ်ခဲ့ကြပါတယ်။မကွေးတိုင်းဒေသကြီးတွင်စေတုဒ္ဒရာ၊ငဖဲ၊ဆလင်၊တောင်တွင်းကြီးစတဲ့မြို့နယ်များတွင်မှရှင်းတိုင်းသားများဟာဖေဖော်ဝါရီလ20ရက်နေ့ကကြောက်တဲ့83နှစ်မြောက်ရှင်းမျိုးသားနေ့မှာတက်မတော်အာဏာသိမ်းမှုအလို့မရှိကြောင်းဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။စေတုဒ္ဒရာမြို့နယ်တွင်မှရှိတဲ့ကြေးရွာပေါင်း100ကျော်မှရှင်းတိုင်းသားများဟာရှင်းဥရဝစ်စုံများဝစ်စင်ကစေတုဒ္ဒရာမြို့ပေါ်မှာဆန္ဒပြခဲ့ကြကြောင်းတောင်တွင်းကြီးမြို့နယ်တွင်မှအချို့ရှင်းတိုင်းသားများဟာလည်းတောင်တွင်းကြီးမြို့ပေါ်သို့စူပေါင်းလာရောက်ခဲ့ကြပြီးတက်မတော်အာဏာသိမ်းမှုလုံရှိကြောင်းဆန္ဒထုတ်ဖော်ခဲ့ကြပါတယ်။အရင်နေ့တွေကလည်းဆန္ဒပြပွဲတွေမှာပါဝင်ခဲ့ကြပါတယ်။ဒီနေ့မှာတော့ရှင်းမျိုးသားနေလဲဖြစ်တော့အခမ်းအနားတွေတည်တံ့မကျင်းပကြပဲပူပေါင်းဆန္ဒပြခဲ့ကြတာပါ။စေတုဒ္ဒရာမြို့ပေါ်ကိုကျွေးရပေါင်း100ကျော်ကရှင်းတိုင်းသားတွေလာရောက်ပူပေါင်းခဲ့ကြတာပါလို့စေတုဒ္ဒရာမြို့မှဦးကျော်အောင်လွင်ကပြောကြားပါတယ်။ရှင်းမိနယ်ကံပလတ်မြို့မှာတော့ဖေဖော်ဝါရီလ20ရက်နေ့မှာကြောက်တဲ့83နှစ်မြောက်ရှင်းမျိုးသားနေ့ကိုတည်ခြားကျင်းပနိုင်ခြင်းမရှိဘဲမျိုးနယ်လုံးဆိုင်ရာသပိတ်စစ်ကြောင်းဖြင့်ဆရာနာသိမ့်မှုအားကန့်ကွက်ကြောင်းဆန္ဒထုတ်ဖော်ခဲ့ကြပါသည်။ဒါအပြင်ကလေးမျိုးနဲ့အခြားမျိုးနယ်အများပြားမှာလည်းဖေဖော်ဝါရီလ20ရက်နေ့မှာကြောက်တဲ့ရှင်းမျိုးသားနေ့ထိမ့်မှတ်ဖြင့်ရှင်းတိုင်းသားများအများစုကရှင်းဝစ်စုံနေဝစ်စင်ကဆရာနာသိမ့်မှုကိုလက်မခံကြောင်းဆန္ဒပြခဲ့ကြတယ်လို့လက်ပြွန်တိုင်းသတင်းတောက်များရဲ့သတင်းပေးပို့မှုအရသိရပါသည်။